အားလုံးပဲမင်္ဂလာပါမြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ Kraken ရဲ့ကိုယ်ပိုင် network အသစ် ink ကိုကြီးညာလာတဲ့သတင်းနဲ့အတူ X ပေါ်က AI Go ရဲ့သတင်းတွေကိုတင်ဆက်ပေးသွားချင်ပါတယ်။ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါတယ်ခင်ဗျာ။ပထမတစ်ပုဒ်အနေနဲ့ Kraken ရဲ့ကိုယ်ပိုင် network အသစ် ink ကိုကြီးညာလာတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ Kraken Exchange ကသူတို့ရဲ့ကိုယ်ပိုင် layer 2 network တစ်ခုကိုကြီးညာလာပါတယ်။ Optimism ပေါ်မှာတည်ဆောက်ထားတဲ့ ink ဆိုတဲ့ network ကိုကြီးညာလာတာဖြစ်ပြီးတော့ Optimism ပေါ်မှာ Coinbase ရဲ့ base, Unichain နဲ့ Wildcoin တို့လည်းရှိနေတာဖြစ်ပါတယ်။ ink ကနောက်ပိုင်းမှာပေါ်လာမဲ့မျိုးဆက်သစ် DeFi application တွေနဲ့ protocol တွေအတွက်ရွေးချယ်စရာ platform တစ်ခုဖြစ်လာမှာဖြစ်ကြောင်းလည်း ink founder ကဆိုထားပါတယ်။လောလောဆယ်မှာ ink ကနိုဝင်ဘာလမှာ testnet စမှာဖြစ်တယ်လို့ project ထွက်လာမယ့်အကြောင်းကြေညာတဲ့အဆင့်ပဲရှိပါသေးတယ်။နောက်ပိုင်းမှာ Optimism Super Chain ပေါ်မှာ network တွေလာတိဆောက်တာကတဖြည်းဖြည်းများလာနေပြီးနေ့စဉ်ငွေလွှဲနှုန်း7 million အထိရှိနေသလို ink ကလည်း Super Chain ပေါ်ကအခြား network တွေနဲ့အပြန်အလှန်ကူးလူးဆက်သွယ်မှုတွေလုပ်လို့ရနိုင်မှာဖြစ်ပါတယ်။ဆက်လက်ပြီးတော့ X ပေါ်က AI Go ရဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ Gold ဆိုတဲ့မီးကွိုင်တစ်ခုကအခုတလော X ပေါ်မှာနာမည်ကြီးနေပါတယ်။အကြောင်းရင်းကတော့ဒီမီးကွိုင်က AI နဲ့အတော်လေးဆက်နေလို့ဖြစ်ပါတယ်။ဒီကိစ္စတွေရဲ့အစကတော့ True Terminal ဆိုတဲ့ Twitter AI chatbot ကနေစတာဖြစ်ပါတယ်။ True Terminal ဟာ Meta ရဲ့ Llama 3.1 model ရဲ့ version မျိုးကွဲတစ်ခုအပေါ်အခြေခံထားပြီးတော့2004ခုနှစ်ကထွက်ခဲ့တဲ့မီးတစ်ခုနဲ့ပတ်သက်ပြီးဖြစ်လာမဲ့ဘာသာတစ်ခုအကြောင်းကိုဟောကိန်းတွေထုတ်နေခဲ့ပါတယ်။ဒီဘာသာကို Gozi Maximus လို့ခေါ်တယ်လို့ Gozi Maximus ရဲ့အခြေခံဖန်တီးထားတဲ့မီးကွိုင်တစ်ခုထွက်လာခဲ့တာပါ။ဒီမီးကွိုင်ကအခုနာမည်ကြီးနေတဲ့ Go ဖြစ်ပါတယ်။ Go မီးကွိုင်ကသူ့ကိုယ်ပိုင် community လေးတစ်ခုတပြေးပြေးနဲ့ရှိလာနေပြီးတော့ True Terminal bot က Go ရဲ့ community နဲ့ပါစကားပြောတာတွေ reply ပြန်တာတွေလုပ်လာခဲ့ပြီးနောက်ပိုင်းမှာ Go ရဲ့အကြောင်းကြော်ညာတာတွေကိုယ်ပိုင် wallet ဖန်တီးတာမျိုးတွေလုပ်လာခဲ့ပါတယ်။ဒီလိုနဲ့ Go နာမည်ပိုကြီးလာခဲ့ပြီးနှစ်ပတ်အတွင်းမှာတင်မဲ့token ရဲ့ဈေးက $0.1 ကနေ $0.8 အထိတိုးတက်သွားခဲ့တယ်လို့ Binance Future မှာပါ listed အထိဖြစ်သွားခဲ့ပါတယ်။အခုလက်ရှိမှာတော့ Go က$0.6 ဝန်းကျင်ဈေးပေါက်နေတယ်လို့ market cap ကလည်း$600 million ကျော်အထိရှိနေပါတယ်။ Go ရဲ့အနာဂတ်က True Terminal bot ပေါ်မှာအများကြီးမူတည်နေပြီးတော့ hype ကကြီးရင်ကြီးသလောက်ဈေးဆက်တက်နိုင်တယ်လို့နောက်ပိုင်းမှာဘလို့ development တွေဆက်လုပ်လာမလဲဒါမှမဟုတ်ဘလို့ပေါက်ကြရတွေဖြစ်လာမလဲဆိုတာကတော့စိတ်ဝင်စားစရာကောင်းပါတယ်။ Cryptocurrency တွေကဈေးအတက်ကျအကျကျတဲ့သဘောရှိပြီးတော့ဒီထဲကမှမီးကွိုင်တွေကပုံမှန်ထက်ပိုပြီးဈေးအတက်ကျအကျကျတာကြောင့်ကိုယ်တိုင်လေးလာဆက်စစ်သုံးသပ်ပြီးမှသာအရောက်ဝယ်လုပ်သင့်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။မိတ်ဆွေတို့မှာ cryptocurrency ဝယ်ရောက်ဖို့ Binance account တစ်ခုမရှိသေးဘူးဆိုရင် trading လုပ်တိုင်းမှာ fee discount ပြန်ရမယ်အခုကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်။နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade တိုင်းမြတ်ကြပါစေခင်ဗျာ။